မီထိုဗီရဲ့အနီကပ်ကိုဘရူနိုရဲ့အပြုမူနဲ့ရှင်ပြပြီးဝေဖန်ထောက်ပြခဲ့ကြတဲ့ဘောလုံးပရိသတ်များပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မနေ့ညကစားခဲ့တဲ့ဖူအန်နဲ့မန်ချက်စတာယူနိုက်တက်တို့ရဲ့ပွဲစဉ်မှာကွဲနေတိုင်ကိုတွန်းထုံမိခဲ့လို့ဒိုင်းရဲ့အနီကပ်ပြသခြင်းခံခဲ့ရတဲ့မီထိုဗစ်ကိုလီဗာပူးနဲ့ပွဲစဉ်ကဘရူနိုရဲ့အပြုမူနဲ့နှိုင်းရှင်ပြီးဘောလုံးပရိသတ်တွေကဝေဖန်ထောက်ပြသွားခဲ့ပါတယ်FA ဗလာကွာတာဖိုင်နယ်ပွဲစဉ်ဖြစ်ကစားခဲ့တဲ့ဒီပွဲမှာ United ကဖူဟန်ကို3ဂိုးတကူနဲ့နိုင်ရရှိခဲ့တာဖြစ်ပါတယ်။ United ကဖူဟန်ရဲ့ပွဲစဉ်မှာအကောင်းဆုံးပုံစံပြသနိုင်ခြင်းမရှိဘဲဂိုးရရှိဖို့တော်တော်လေးကိုရုန်းကန်ခဲ့ရတာပါ။ဖူဟန်ကတော့ပုံမထိရောက်တဲ့တိုက်စစ်စစ်မှုတွေပြုလုပ်နိုင်ခဲ့ပြီးဥဆောင်ဂိုးလည်းအရင်သွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပွဲချင်း82မိနစ်မှာတော့ပွဲကအလှည့်ပြောင်းဖြစ်ခဲ့ပြီးဆန်ချိုရဲ့အပိုင်ကန်ချက်ကိုဝီလျံကလက်နဲ့ပုတ်ထုတ်တယ်လို့ဖြစ်ခဲ့ပါတယ်။ကိုယ်နဲ့တိုင်ကဗီအာပြန်ကြည့်ပြီးဝီလျံကိုအနီကပ်ပြဖို့တွားနေတဲ့လမ်းမှာဖူဟန်တိုက်စစ်မှုမီထိုဗစ်ကကိုယ်နဲ့တိုင်ကိုတိုးထုတ်တယ်လို့လုပ်ခဲ့ပါတယ်။ဒါကြောင့်ကိုယ်နဲ့တိုင်ကမီထိုဗစ်နဲ့ဝီလျံနှစ်ဦးစလုံးကိုတိုင်ရဲ့အနီကပ်ပြပြီးထုတ်ပယ်လိုက်တဲ့ကြောင့် United တို့နိုင်ပွဲရဖို့အကြောင်းဖန်လာခဲ့ပါတယ်။ပွဲပြီးမှာတော့ social media ထက်ကဘောလုံးပရိသတ်တွေကမီထိုဗစ်ရဲ့အနီကပ်ကိုလီဗာပူးကိုရှုံးနေခဲ့တဲ့ပွဲစဉ်တုန်းကစီဂျက်တိုင်ကိုတွန်းထုတ်တယ်လို့လုပ်ခဲ့တဲ့ဘရူနိုဖာနန်ဒက်ရဲ့လှုပ်ရက်နဲ့ရှင်ပြပြီးဝေဖန်ထောက်ပြခဲ့ကြပါတယ်။ပရိသတ်တို့ကဘရူနိုအားစီးချက်တိုင်ကိုတွန်းထုတ်တယ်လို့လုပ်ခဲ့ပေမဲ့ဘာကက်မှပြသခြင်းမခံရပါဘူး။မီထိုဗစ်ကတော့ဆွဲကားတက်တာလွန်သွားလို့တွန်းထုတ်တယ်လို့ဖြစ်သွားခဲ့တာကိုဒိုက်ရိုက်အနီကပ်ပြခံလိုက်ရတယ်။စိတ်ပြတ်ဖို့ကောင်းပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်။ဒါလူကလည်းမီထိုဗစ်ကဒိုက်ရိုက်အနီကပ်တဲ့လား။တခြားကြည့်ရင်ကိုယ့်တိုင်ကိုတွန်းထုတ်တာမတွေးမိပါဘူး။တွန်းထုတ်ခဲ့တဲ့ဆိုရင်လီဗာပူးနဲ့ပွဲစဉ်တုန်းကဘရူနိုကရောဆိုပြီးမေးခွန်းထုတ်သွားခဲ့ပါတယ်။နောက်တော့ကလည်းစိတ်ပြည့်စရာကောင်းလို့တဲ့အနီကပ်ပါပဲဘရူနိုကတော့ဘာကက်မှပြသခြင်းမခံခဲ့ရဘူးလို့ပြောဆိုသွားခဲ့ပါတယ်။အခြားပရိသတ်တို့ကတော့ဝီလျံကတော့လက်ဒီဖန်နာဖြစ်တာကြောင့်လက်နဲ့တားခဲ့လို့အနီကပ်ပေးတာကိုလက်ခံလို့ရပေမဲ့ပနာဒီဘာတတ်မှတ်ပေးထားတဲ့အချိန်မှာမီထိုဗစ်ကိုပါအနီကပ်ပြသလိုက်တဲ့ကတော်တော်ကြီးကိုဆိုးရွားလွန်းပါတယ်လို့ပြောဆိုသွားခဲ့ပါတယ်။ဆန်ချိုရဲ့ကံကြောက်ကြောင့်ရရှိလာတဲ့ပနာဒီကိုဘရူနိုကအမှားရမရှိပိတ်သွင်းပြီး United အတွက်ခြေပါကိုပြန်လည်ရယူပေးနိုင်ခဲ့ပါတယ်။အဲ့တော့ဆာဗင်ဆာနဲ့ဘရူနိုတို့ကအနိုင်ဂိုးတွေထပ်သွင်းနိုင်ခဲ့တာကြောင့် United တို့3ဂိုးတကိုးဆိုတဲ့ရလဒ်နဲ့နိုင်ရရှိခဲ့တာဖြစ်ပါတယ်။ဒီပွဲမှာနိုင်ရရှိခဲ့တဲ့ United ဟာ Brighton နဲ့ FA Plus Semi Final နဲ့ကစားရမှာဖြစ်ပြီးအနိုင်ရရှိခဲ့ရင်တော့ Man City နဲ့ Sheffield တို့ပွဲစဉ်ကအနိုင်ရရှိတဲ့အသင်းနဲ့ Wembley မှာဘိုလူဝဲကစားရမှာဖြစ်ပါတယ်။